သမရာဦးသိန်းစင်ရဲ့ကျက်စစ်တားမီတာကနှုံးသားတွေတုံးမြင့်ကောက်ခံရေးတဝံလွာကိုပြည်သူ့လွှတ်တော်တွင်ဆွေးနွေးပြီးတဲ့နောက်ပြည်ထောင်စုလွှတ်တော်မှာဆွေးနွေးဆုံးဖြတ်ဖို့သုရဦးရေမန်းကပြောပါတယ်သမရာရဲ့အစိုးပြည့်ချက်ထဲမှာရှီလာမမီတာကနှုံးတွေကိုတုံးမြင့်ကောက်ခံဖို့ကျက်စစ်တားများရှိသေးတဲ့ဒေသတွေကိုကျက်စစ်တားများရှိအောင် ဆောင်ရွက်ပေးဖို့နဲ့ကက်စတာသုံးဆွဲနေသူတွေကိုသက်ဆိုင်ရာဝင်ကြီးဌာနတွေကအမှခံကျက်ပေးဖို့ဆိုတဲ့အချက်တွေပါဝင်ပါတယ်။ unit 100တရားထိ35ကျပ်ဆိုတော့ဒါဆင်းရဲသားတွေအတွက်ကဒါလုံလောက်တယ်။အာ unit 100ဆိုတော့လုံလောက်ပါတယ်။ဒီလိုဒါသုံးရနော်။အဲ့တော့ဆင်းရဲသားအတွက်ဘာမှထိခိုက်မှုမရှိဘူး။နောက်ဒီ unit 40ဆိုလဲแน่แน่လीပဲ40ဟိုတရားကြော်သွားတဲ့ဟာ now now တော့90 90လည်းနည်းတာပဲတကယ်ပြောမပြောပလောက်တဲ့ဟိုဟောစာပေါ့အမ္ပတန်နိုင်တဲ့60မီတာခလို့ပြောရမယ်အခုဒီကိဒီစိတ်သုံးဒီ60ဒီစီဝိုင်းလေး ਨੇ ပတ်သက်တယ်စီဝိုင်းလေး ਨੇ ပတ်သက်တယ်လို့စီဝိုင်းရဲ့အစီအလေးအလုံးနဲ့မှရောင်းနေပါတော့ယူနောက်တကစေနာမမွှတ်ချရေခွန်ဖြူတိုးတဲ့ဟဲ့အဲ့ဓာလေးအကုန်လုံးစက်တိုက်စက်တိုက်စက်တိုက်ပါလာမှာဖြစ်တဲ့အတွဲအန်ဒီရတာကိုအခုဟာကိုထောက်ခံတယ်မီတာခ၄0ချောချယ် ပါကြပဲအနော်ရိုပီဂျူလီရဲကြက်ကြိုးပြီးခဲ့တဲ့နှစ်အောက်တိုဘာလကလည်း60မီတာကတိုးမြင့်ပေါက်ခံမှုအစိုးရကလွှတ်တော်ကိုမတင်ပြဘဲရုတ်တရက်ညင်ညာခဲ့ပါတယ်ဇက်တိုက်ဆိုသလိုရန်ကုန်မြို့မှာ60မီတာကတိုးမြင့်ပေါက်ခံမှုကိုစန့်ကျင်ဆန္ဒပြမှုတွေလည်းပေါ်ပေါက်ခဲ့ပါတယ်အဲ့ဒီလိုဆန္ဒပြပွဲတွေဇက်တိုက်ပေါ်လာပြီးတဲ့နောက်မှာတော့60ဝင်ကြီးဌာနကလူထုကိုတောင်းမှန်ပြီးပြန်လည်ရုပ်သိမ်းခဲ့ပါတယ်